အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဖန်ရှင်နဲ့ပတ်သက်လို့ဒီကောင်းစရာချက်တစ်ခုကိုဆွေးနွေးပါဖန်ရှင်ကြောင့်ကကျွန်တော်လူလောကကြီးနဲ့ပတ်သက်လို့ရှင်ရင်ဖန်ရှင်ကြောင့်ကမသိဖြစ်သိရမှာဟုတ်တော့ဘဝလောကကြီးထဲမှာနေထိုင်ကြတဲ့ကျွန်တော်တို့အတွက်ဆက်သွယ်ချက်ဆိုတဲ့ငါကဘာလုပ်တယ်လဲဆိုတဲ့ချက်တွေသိဖို့ရအတွက်ဖန်ရှင်ဩကာကရဏသိဖို့လိုပါတယ်အထက်အခြေခံချက်တစ်ခုဖြစ်တဲ့ one to one function one to function and two function ကြောင့်ဆွေးနွေးပါမယ်ကျွန်တော်က one to သုံးမဟုတ် into function လို့ခေါ်တဲ့နောက်ထပ် function တွေရှိတယ် function တစ်ခုကြောင့်စပြီးပြောကြဆို function app ဒီdomain x ကနေပြီးတော့ domain y ကိုသွားတဲ့ function တစ်ခုဖြစ်တယ်လို့ဆိုကြပါစို့ဒါက domain x ဒါက domain y ပို့လိုက်တဲ့ function က f function f ဒီ domain x မှာ domain y ကိုသွားတဲ့ function ဖြစ်တယ် domain x ထဲမှာရှိတဲ့အစဝင်လေးတစ်ခု x ကို function f နဲ့ပို့လိုက်တဲ့အခါ domain y နဲ့ရောက်သွားတယ်အဲ့မှာ f ကြောင့်ဖြစ်ပေါ်လာတော့ x ရဲ့အရေးကိုကျွန်တော်က f of x လို့ခေါ်ဒီမှာ function နာမည်က f domain ကနေရင်းဒီ x ကို domain လိုက်ဖက်နေဒီ y x ကို f နဲ့ပို့လိုက်လို့ဖြစ်ပေါ်လာတဲ့အရေး image of x အဲ့ဒီကောင်ကဘယ်လိုဆို f of x f of x ကို y လို့သတ်မှတ်မယ်ဆိုရင် y ဒီ f of x ဖြစ်တယ် y ဒီ x ပေါ်မှာမိခိုးတော့မိခိုးတယ်x the independent variable ဖြစ်ပြီးတော့ y the dependent variable ဖြစ်တယ်။ဒါကိုကျွန်တော်တို့နောက်ကြိုက်သိကြသွားပါမယ်။အဲဒီခါမှာ x ကို f နဲ့ပို့လိုက်လို့ချစ်ပေါ်လာတဲ့အရေးကလေးတွေစုထားတဲ့အစုကိုကျွန်တော်အရေးစုလို့ခေါ်မယ်။ဟုတ်ပြီ။ကျွန်တော်ပြပါလောကတစ်ခုနဲ့ဥပမာတစ်ခုလောက်ပြကြရအောင်။ကျွန်တော်ရန်ကုန်ဘူဒာကြီးရနေပြီးတော့နန်းလေးဘူဒာကြီးကိုတွားမယ်ခီးတယ်ရှိမယ်ပုံမဲ့ခြားကမိထားဆိုကြပါစို့ကျွန်တော်တို့ဖိုက်တောင်းပေါ့နော်အာဖိုက်အပ်ပေါ့နော်ဖိုက်အပ်ဖိုက်အပ်ဆိုတော့ရန်ကုန်ကနေပြောင်းမှန်းလေးကိုသွားမယ်ဟုတ်ပြီဒါကအဆန်ပေါ့ငါအဆန်ယထာနဲ့လိုက်ယထာတွေကိုခီးတဲ့45ရောက်ဆန်နေ10ရဲ့ရှင်ခီးတဲ့450 450လောက်ဟာအောင်ပူဓာကြီးမှာယထာမထွက်ခင်ကြိုရောက်နေရမယ်။အဲအလောက်ကယထာပုံမှာအကုန်လုံးရှိနေရမယ်ယထာထွက်ချိန်ရောက်တဲ့ခါကျရင်ရည်တဲ့450စလုံးကိုတင်းဆောင်ပြီးတော့မြထာကြီးကမန်လေးကိုတီးပြီးသွားပြီ။အဲဒီမှာရန်ကုန်ပူဓာကြီးမှာမန်လေးပူဓာကြီးတို့ရည်တဲ့အလောက်450စလုံးတယောက်မကျန်အကုန်လုံးသွားပြီ။မန်လေးပူဓာကြီးကိုရောက်တယ်။မန်လေးပူဓာကြီးကိုရောက်တဲ့ခါခီးတဲ့450စလုံးဒီမန်လေးပူဓာကြီးမှာနော်ရောက်ကြောက်ရောက်ချင်းယထာဆိုင်ဆိုင်ချင်းဆို450စလုံးရှိနေမယ်ရန်ကုန်ကယထာနဲ့ပါမလာတဲ့ခီးတယ်တွေလည်းဘူရာကြီးနဲ့မှရှိနိုင်သေးတယ်ဟုတ်ပြီကျွန်တော်ကတော့နော်ရန်ကုန်ကလာတဲ့ယထာနဲ့နော်ငါအစံယထာနဲ့လိုက်လာတဲ့ခီးတယ်တွေအကြောင်းကိုပဲဆိုအဲ့ဒီခီးတယ်တွေဒီပါတော့ဆိုတော့ရန်ကုန်ကလာတဲ့ခီးတယ်တွေအားလုံးရဲ့အရေးအစုပါပဲအဲ့ဒါဒီကျွန်တော် range ပါပဲfunction ရဲ့ definition ကိုကြည့်ရအောင် function ရဲ့ definition က function အားတဲ့ relation ဆက်သွယ်ချက်တစ်ခုဖြစ်တဲ့ in which array မှာ each element of the domain နေရင်းထဲမှာရှိတဲ့အစုဝင်တစ်ခုစီတစ်ခုစီတိုင်းအတွက် is related ဆက်သွယ်တဲ့ exactly one element of the domain ကို domain ထဲမှာရှိတဲ့အစုဝင်တစ်ခုနဲ့အတူတူဆက်သွယ်ရအောင်ဟုတ်ပြီဒီဖြစ်ရလေးတစ်ခုကျွန်တော်တို့ကကြည့်ရအောင်domain name မှာရှိတာကအစုဝင်3ခုရှိရ1 2 3ခု domain name မှာက abcd 1 the a နဲ့ဆက်သွယ်တယ် 1, a ပေါ့ဒုမော f for 1 imagine a ပေါ့ 2, b ဒုမော f for 2 imagine b ဒါပေမဲ့3အကြောများဆက်ထားတာမရှိဘူးအဲ့ဒါဆိုရင်ကျွန်တော် each element ဆိုတဲ့အချက်ကိုမကိုက်ဘူး domain name မှာရှိတဲ့အစုဝင်ဒါအဲအစုဝင်တစ်ခုစီတစ်ခုစီလို့ပြောတဲ့အတွက်3ကပါမလာတဲ့အတွက်ဒါ function ရဲ့အတိပဲကိုကျွန်တော်က
definition of malignant. That's why that definition of. But malignant is each element so they have three malignant. If you go to jail. So many machines so we need 1, 2, 3. One A set. I want a B set. Two are B set. Three are C set. How be each element line at the la. Dominion machine is so when I am yari total. Okay? And also each element line. The we may exactly one element. Good domain. Good domain machine. So when the cool level at the jazz at the yak. The one I check to a to a video. Melina. The will also one so when the cool level set to it. The near be miaka. That's so in that punching. That's a punching my pit daddy barrow. Nay, you know, Jenny gay. ဖြစ်ဖို့အဲ့တော့ဖန်ရှင်ဖြစ်ဖို့နေရင်လည်းမကြံရ။ညာကနှစ်ခုနဲ့ဆက်နေတဲ့အစ်ဇက်လီ1 element ဆိုတဲ့ချက်ကိုသူကမလိုက်နာမလိုက်နာရင်ညာကနေဖန်ရှင်မဖြစ်ဘူး။အဲ့တော့ဖန်ရှင်ဖြစ်ချင်ရင်ညာမကရ။အဲ့တော့ဖန်ရှင်ရဲ့ definition အဲ့ဒါကိုစီရညာလည်းကားပြီးသွားတာမရှိဘူးဒါဆိုဖန်ရှင်ဖြစ်တယ်ဟုတ်ပြီဒီနေရာမှာ1က B နဲ့တခုလည်းပဲဆက်တယ်2လည်းB နဲ့တခုလည်းပဲဆက်တယ်အဲ့ဒါလည်း1 element ဆိုတဲ့အချက်ကိုလိုက်နာတဲ့အတွက်ဒါဒီဖန်ရှင်ဖြစ်တယ်ကိုရိုမိန်ထဲမှာခြားသောကြံနေတဲ့ဟာတွေရှိကောင်းရှိတယ်ဟုတ်ပြီနောက်ဒီဥပမာကြည့်အောင် 1 2 3 အဲ့ဒါဆိုရင်ဝန်2 3ရဲ့အရေးကြီးပါတော့ဆိုတော့ကျွန်တော်ရဲ့အရေးကြီးပြီးတနည်းအားဖြင့် range ဒီ 0 ပြီပေါ့ဒါမျိုးကျွန်တော်က constant function လို့ခေါ်တယ်ဘာလို့ဆိုတော့1 လည်း b 2 လည်း b 3 လည်း b နော်အော်ဒါဘယ်နဲ့ပြောရ1, b 2, b 3, b ဖြစ်တာတော့မှဂျာဒီတစ်ခုတစ်ခုချင်းဆက်သေးတာဟုတ်ပြီဒါလည်းပဲဖန်ရှင်ပဲဘဝ2 3 1, 8 2, 8 3, 8 ဖန်ရှင်ဘာလို့ဆိုတော့ဒိုမိန်နဲ့မှာကျန်တာမရှိဘူး1 2 1 ဖန်ရှင်ဆိုတာဘာလို့ဆိုတော့တစ်ခုတစ်ခုချင်းဆက်တာ1 the inner set တဲ့ 2 b inner set တဲ့တခုတခုချင်းဆက်တဲ့ဒါဆို1 2 1 function ဖြစ်တယ်ဒီဥပမာအတွက် 1 2 3ရနေများတွေထွက်ထားတာရှိတယ်နေရင်လည်းမကြံဘူးများကားတာရှိဘူးဘယ်ဖန်စုဝင်တစ်ခုမှကိုရိုမိန်နီးယားအစုဝင်တစ်ခုနဲ့တွဲတာမရှိဘူးဟုတ်ပြီဒါဆိုရင်တခုတခုချင်းဆက်တဲ့အတွက် 1 2 1 function တနည်းအားဖြင့်အများအနေတစ်ခုကိုသွားတဲ့တူမန်နီတူပန်ဖန်ရှင်လို့ခေါ်ပါမယ်အွန်တူဖန်ရှင်ဟုတ်ပြီအွန်တူဖန်ရှင်ဆိုတာဘယ်လိုလဲ life နေတဲ့ကအစုဝင်တစ်ခုစီတိုင်းအတွက်အရေးအကျိတ်ဖြစ်စေမယ့်အစုဝင်မျိုးရှိကိုရှိရပေါ်အဲဒီ y ပြီးတော့2y life နေတဲ့ကအစုဝင်တစ်ခုစီတိုင်းအတွက်အရေးရှိတဲ့ at least one element အနည်းဆုံးတစ်ခုရှိရမယ်ကိုတို့မင်းနေကအစုဝင်တစ်ခုရှိရဘယ်လိုဟာမျိုးတော့ f = y ဘာလို့ပြောရင်တော့ကိုရိုမိန်ဝိုင်ထဲမှာရှိတဲ့အစုဝင်တစ်ခုစီတစ်ခုစီဟာဒိုမိန်h ထဲမှာအနည်းဆုံးပြီး image တစ်ခုရှိရမယ်နောက်တစ်မျိုးကိုရိုမိန်ဝိုင်ထဲမှာရှိတဲ့အစုဝင်တစ်ခုစီတိုင်းအတွက်ဒိုမိန် h ထဲမှာအနည်းဆုံးအစုဝင်တစ်ခုရှိရမယ်အဲ့လိုဟာမျိုးကိုကျွန်တော်တို့ကအွန်တူဖန်ရှင်လို့ခေါ်မယ်ဥပမာနဲ့ကြည့်ကြစို့အွန်တူဖန်ရှင်နေရင်ထဲမှာမကြံဘူး ညာမကဘူးကိုပြတာဖန်ရှင်ဖြစ်တယ်
ကိုယ် domain ထဲမှာရှိတဲ့အစုဝင်တစ်ခုအတွက် domain ထဲမှာသူ့ရဲ့ pre image ဖြစ်စေတဲ့အစုဝင်အနည်းဆုံးတစ်ခုရှိရမယ်။ဟောသူ့အတွက်ဆိုနှစ်ခုတော့ရှိတယ်။ a ရဲ့ pre image ဒီ1 a ရဲ့ pre image ဒီ2ဆိုတော့က 1, a 2, a function ကလည်းပြောရင် f of 1 = a f of 2 = a ဒါဆိုရင် on to function ဖြစ်တယ်။ဒါပေမဲ့တစ်ခုတစ်ခုချင်းပုံတဲ့အတွက် 1 to 1တော့ပေါ့ဘူး။domain မှာရှိတဲ့စုဝင်က1 2 3ကို domain မှာ a နဲ့ b 1, a 2, a 3, b ဟုတ်ပြီ function ဖြစ်တဲ့နေရာနဲ့မကြမ်းဘူးများမကောက်ဘူးတစ်ခုတစ်ခုချင်းမဆက်တဲ့အတွက် not 1 to 1ဒါပေမဲ့ကို domain ထဲမှာရှိတဲ့အစုဝင်တိုင်းစုဝင်တိုင်းအတွက် domain ထဲမှာ pre image ဖြစ်စေတဲ့ကောင်ရှိဆိုလိုတာကကို domain ထဲမှာကြံနေတာမရှိဘူးလို့ပြောတာဟုတ်ပြီနေရင်နဲ့မကြံဘူးညာလည်းမကောက်တခုတခုကျင်းလဲဆက်တယ်ကိုရိုမင်းနဲ့မှလည်းမကြံမကြံဘူးဆိုရင်ဒါသည်1 to 1 function လည်းဖြစ်တယ် on to function လည်းဖြစ်တယ် on to function ဖြစ်မဖြစ်ကြည့်ဖို့ဆိုရင်ကိုရိုမင်းနဲ့မှကြံနေတဲ့အစုဝင်ညာမဆက်တဲ့အစုဝင်မရှိဘူးလို့ပါလိမ့်မယ်ရှိခဲ့ရင် on to မဟုတ်ဘူးလို့မှတ်ပါဟုတ်ပြီနေရင်နဲ့မကြံညာမကောက်တခုတခုကျင်းဆက်တယ် 1 1ကိုယ်တော်မင်းနဲ့မှကြံတာမရှိဘူး on to ဟုတ်ပြီနေနဲ့မကြံဘူးညာမကောက်ဘူးတခုတခုချင်းဆက်တယ် 1 1ကိုတော်မင်းနဲ့မှကြံနေတာရှိတယ်အဲ့ဒါ on to မဟုတ်ဘူး on to မဟုတ်ရင်သူ့ကိုကျွန်တော်တို့က into လို့ပြောပါနောက်တစ်ခုနေနဲ့မကြံဘူးညာမကောက်တခုတခုချင်းဆက်တယ် 1 to 1ကိုတော်မင်းနဲ့မှကြံနေတာရှိတယ်အဲ့ဒါကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ on to မဟုတ်ဘူးလို့ပြောမယ် into မဟုတ်ရင် into ဖြစ်ပါတယ်into function ကြောင့်ပြောပါ if there exists at least one element in the domain ကို domain y ဟုတ်ပြီကို domain y ထဲမှာရှိတဲ့အစုဝင်အနည်းဆုံးတစ်ခုအတွက်အနည်းဆုံးတစ်ခုရှိတယ် which is any kind of not an image အရေးမဟုတ်တဲ့ any element in the domain is domain ထဲမှာပါတဲ့အစုဝင်ရဲ့အရေးမဟုတ်တဲ့အစုဝင်လေးတစ်ခုကိုဒိုမိန်ထဲမှာကြံနေတာကိုပြောတာအဲ့လိုမျိုးခါကို into function လို့ခေါ်တယ်ဒိုမိန်ထဲမှာမကြံဘူးညာမကောက်ဘူး function ဖြစ်တယ်တစ်ခုတစ်ခုချင်းဆက်တဲ့ one to one ဖြစ်တယ်ကိုဒိုမိန်ထဲမှာကြံနေတယ်ကြံနေရင်အဲ့ဒါဒီ into ဖြစ်ပါမယ် no not onto ဒိုမိန်ထဲမှာမကြံဘူးညာမကောက်ဘူးတစ်ခုတစ်ခုချင်းမဆက်ဘူး it is not one to one not to one to one ဟုတ်ဘူးnot 1 to 1 not 1 to 1 ဘယ်လိုမျိုးမှကြံနေတယ်ကြံနေအရာ into ဖြစ်တယ် not on to okay အဲ့ဆိုရင်ကျွန်တော်ကပါလဲဆိုfunction ဖြစ်မဖြစ်နေရင်းနဲ့မကြံရညာမကရ1 to 1ဖြစ်ဖို့ရအတွက်တစ်ခုတစ်ခုချင်းဆက်ရမယ်ပြီးရင် on to ဖြစ်ဖို့ရအတွက် on to ဖြစ်ဖို့ရအတွက်ကို domain နဲ့မှမကြံရကို domain ကကြံခဲ့ရင် on to မဖြစ်ဘူး into ပဲဖြစ်တယ်sin graph ကြောင့်ကြည့်ရအောင်။ when you imagine sin x တော့မဟုတ် apply imagine sin x တာဒီ sin graph ဖြစ်ပါလေ။ 0 နဲ့360ကြားတခုံးတစ်ခွက် one wavelength အတွက် 0 90 180 180 360 sin 0 0 sin 90 1 sin 180 0 sin 270 -1 sin 360 0ဟုတ်ပြီ။ကျွန်တော်က degree တွေဟာ0ဒီဘက်မှာလည်းဆက် -90 -180 -270 တူဆုံးတူဆုံးဟိုဘက်ဆိုရင်လည်းအဲ360 455 546 30အများကြီးတွားလို့ရတယ်အဲ့ဆိုရင်ကျွန်တော်တို့ကဒီထဲမှာရှိတဲ့တစ်ခုစီတစ်ခုစီတိုင်းအတွက်တန်ဖိုးသည် +1 နဲ့ -1 ကြားမှာ -1 နဲ့1ကြားမှာပဲရှိဘာလို့ရုံးမှာ1ပြီးရင်အပေါ်မှာ2တို့3တို့ရှိတယ်အောက်မှာ -1 -2 ရှိတယ်ဒီကောင်တွေရဲ့အရေးတွေဟာminus 1 1ကြားမှာပဲရှိတော့တယ်သူရဲ့ range ကကြံနေတဲ့2တွေ3တွေအတွက်ဆက်တာမရှိဘူးအဲ့ဒါဆိုရင်ကြံနေတာဖြစ်တဲ့အတွက်ဒီကောင်မျိုးဟာ sin ညာချင်းအဲ voice ညာချင်း sin 80 into function မျိုးစားဖြစ်တယ်ဟုတ်ပြီကျွန်တော်တို့ပြောရတာတချို့ message ကြည့်အောင် onto function ရတဲ့ is called subjective functiononto function တွေကိုကျွန်တော် subjective function လို့ခေါ်တယ်။ဟုတ်ပြီ
which is both nakuzalong shime wawa and ondu wawa le pime ondu le pime so in arigam yo cha wa panchete ko wawa le pite ondu le pite ha myo di panchete pite ba pite do arigam yo wa cha wa imperfection shi imperfection shi bu ya twa cha wa tamma cha tamma phu ya twa wawa ne ondu pite ma ya wawa ne ondu cha lo return tin cha ma imperfection ne tamma de kha one one on two pillow ever function sheet and a tamalo yan in the low. Don't rock. Range gunny beetle. Range gunny beetle. Domain CO pianare. No, pianare. Range go, domain. Nanaka. Panama function, a function, a fair domain go. Go domain, she you have hanu gulen ever function sheet. Look at them a jalla. Dija or no jalama. Dija swing me up. Hello. Ever function people are dread chicken. Definition to cook today. Da. วัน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 เอาดูพิเคนไปเจอพิเนไปเจอพิเนเอ็มบัฟเฟชชั่นพันเซนต์ดูคู่อ่ะไอ้ตาบีเอาดูอ๋อเอ็นดูพันเซนต์ดูคู่อ่ะเอาดูพันเซนต์พิเนไปเลยดูพิโรดามาคุณจะมาสวยนิดว่าแล้วก็พันเซนต์เนี่ยเป็นกันลูกว่าเราจะโชว์เนี่ยเนาะวันวันเนี่ยเอาดูสุราบาลเลยสุราเลวูปุ๊บจุดอ่ะพี่ที่เอาลูกวิ่งยังจะไม่พิบาร์พันเซนต์มาแล้ว ที่ท่าเต้นเนี่ยเช็ดคู่ที่นี่เต้นกันสาวที่ลองได้ไหมจะบ้าไหมอ้าวเส้นปีจะมาชนะจะมาสิ